ချက်ခင်ကရေးဆွဲထားတဲ့စာတမ်းသူကော်ဝေးဥပဒေမှာတိုင်ကြားသူရှိမှသာရေယူနိုင်ပြီးတော့လက်ရှိအစ်စ်အနေနဲ့ပြင်ဆင်ရေးဆွဲနေတဲ့စာတမ်းသူကော်ဝေးဥပဒေအသစ်မှာတော့တိုင်ကြားသူမရှိပေမဲ့ဥပဒေပါအချက်တွေကိုချိုးဖောက်သူကိုဌာနမှာစီစစ်တွေးရှိပါကရေယူနိုင်တဲ့အချက်ကိုထည့်သွင်းထားသောစာတမ်းသူရေးရဥစည်းဌာနမှာညွှန်ကြားမှုဥယျာထွန်းနိုင်ငံကပြောကြပါရယ်အခုတည်ဆဲဥပဒေနဲ့နောင်ထွက်မယ့်ဥပဒေပါပြောင်းလဲတဲ့လဲဆိုတာတော့အခုတည်ဆဲဥပဒေကတိုင်မှရေယူလို့ရပါတယ်မတိုင်ရင်ရေယူလို့မရဘူးအ धिक ပြောင်းလဲလိုက်တဲ့အချက်ကအဲ့ဒါပါနောက်ဥပဒေမှာကမတိုင်ရင်လေ ကျွန်တော်တို့ပါတာစီစစ်တွေ့ရှိရင်တော့ရေးယူလို့ရပါတယ်ဒါကတော့အဓိကအချက်ပေါ်တည်ဆဲဥပဒေမှာတော့စားတုံးသူရဲ့စီမင်းနယ်လောက်ပဲပါပါရတယ်ကုံစီနဲ့ပတ်သက်တဲ့အသေးစိတ်ချက်ရတယ်မပါဘူးနောက်ဥပဒေမှာဆိုရင်တော့ကုံစီနဲ့ပတ်သက်တဲ့အချက်တွေပါတယ်တည်ဆဲဥပဒေမှာတချို့လို့ပိုင်ငွေတွေမှာထပ်နေတာပြီးဥမာဆိုရင်တတ်ဆိုင်ရာအစိုးရဌာနချင်းချင်းလုံပိုင်ငွေထပ်နေတာဒါမျိုးလေးတွေရှိပါတယ်နောက်ဥပဒေမှာဒီလိုထပ်တာတွေမရှိတော့ပါဘူးအဓိကပြောလိုက်လိုက်တာကအဲ့ဒါပါပဲလို့ဥယဲထွက်နိုင်ကပြောကြပါတယ်လက်ရှိမှာစားတုံးသူရေးရဦးစီးဌာနအနေနဲ့2014ခုနှစ်ကပြဋ္ဌာန်းခဲ့တဲ့ စာတုံးသူကာဝယ်ပေးဥပဒေမှာစာတုံးသူတွေနဲ့သာဆုံးရှုံးမှုတွေပေါ့ပြည်ဝစားကာဝယ်ပေးနိုင်ရင်လည်းဂျင်ဝဲဥပဒေနဲ့မညီတဲ့စီပွားရေးလုပ်ငန်းရှင်တွေပေါ်မှာစစ်စစ်ရေးယူနိုင်တဲ့အတွက်အားနဲ့ချင်များရှိခဲ့တာကြောင့်စာတုံးသူကာဝယ်ရေးဥပဒေတွေကိုပြင်ဆင်ရေးဆွေးလွေးရရှိကြောင်းသိရပါလေ။လက်ရှိဥပဒေကတော့ပြည်သူ့တော်မှာတည်ပြုပြီးသားပါပြီ။ပြီးရင်တော့မြို့သားလွှတ်တော်ဥပဒေချမ်းကော်မတီမှာနိုဝင်ဘာလ22ရက်နေ့မှာစစ်ပတ်မဲ့အချိန်မှာဆွေးနွေးဖို့ရှိပါတယ်။မလာလာအောင်မှထွက်လာမယ်လို့မျှော်လင့်ထားပါတယ်လို့လည်းဥယဲထုတ်နိုင်ကဆိုပါရစေ။ ရှိခင်ဥပဒေမှာအားနိုင်ချက်တွေရှိတဲ့အတွက်ဥပဒေသစ်ရေးဆွဲဆောင်ရွက်တဲ့2016ခုနှစ်ဇန်နဝါရီလအတွင်းကဂျင်ပါခဲ့တဲ့ဒုတိယအကြိမ်စာဆုံးသူကာဝေးပေးဘဟိုကော်မတီစည်းဝေးတွင်မှဆုံးဖြတ်ခဲ့ကြတဲ့လက်ရှိမှာတော့စာဆုံးသူကာဝေးဥပဒေသစ်အားတက်ဆိုင်ရာဝန်ကြီးဌာနများမှပညာရှင်များဖြင့်ပြစ်ပြင်စင်ရေးဆွဲခဲ့ပြီးဖြစ်ရာဥပဒေသစ်ပြင်ဆင်ပြဋ္ဌာန်းပေးနိုင်ရန်စီဝါရေးနှင့်ကူသန်းဝန်ကြီးဌာန၏ဝန်ကြီးဌာန၏တင်ပြမှုပေါ်အဆိုရအဖွဲ့စည်းဝေးမှပြည်သာစုလွှတ်တော်သို့ဆက်လက်ပေးပို့ဆောင်ရွက်တဲ့ဘောတူညီကြကြောင်းသိရပါသည်